အင်းဒီယမှာကျက်တုံနီများဇင်းနှုံနှစ်ဆနီးပါးမြင့်တက်လာဆိုတဲ့သတင်းကိုတင်ဆက်ပေးသွားပါမယ်။အင်းဒီယနိုင်ငံကကျက်တုံနီတင်ပို့ဇင်းနှုံကိုမြင့်တင်လိုက်တာကြောင့်တောင်အာရှတစ်လျှောက်ဈေးကွက်တွေမှာကျက်တုံနီဇင်းနှုံနှစ်ဆနီးပါးမြင့်တက်နေပါတယ်။ထို့ဒေသမှာအင်းဒီယကကျက်တုံနီတင်ပို့ရာအများဆုံးနိုင်ငံဖြစ်ပါတယ်။ နိုင်ငံအတွင်းစားသုံးသူများအတွက်ဈေးနှုန်းတည်ငြိမ်စေရန်ရည်ရွယ်ကမက်ထရစ်တံတန်းကိုတင်ပို့ကုန်ဈေးနှုန်းအနည်းဆုံး800ဒေါ်လာထားရှိရမယ်လို့အဆိုရကအောက်တိုဘာ21ရက်နေ့မှာကြေညာခဲ့ပါတယ်။ဒါ့ပြင်အိန္ဒိယနိုင်ငံတွေမှာတော့ကမောက်ကမတွေဖြစ်ကုန်ပြီးဘင်္ဂလားဒေ့ရှ်မြို့တော်ဒါကာမှာကျက်တုံနီလက်ကားဝယ်ယူကြတဲ့လုပ်ငန်းရှင်တွေမိသားစုဝင်တွေဟာမြင့်တက်သွားတဲ့ဈေးနှုန်
$3 ရှိရာကနေယခုအခါနှစ်ဆလောက်မြင့်တက်သွားကြောင်းဒေတာခန်တဦးကဆိုပါတယ်။ဝယ်သူတွေကအရင်ကဆိုရင်5ကီလို6ကီလိုလောက်ဝယ်ယူကြပေမဲ့အခုဆိုရင်ကီလိုဝတ်လောက်သာဝယ်ကြတော့ကြောင်းစီးပွားရေးမှာများစွာဆုံးရှုံးရပြီးဈေးကွက်ထဲမှာဝယ်သူတိတ်မရှိတော့ကြောင်းဟင်းသီးဟင်းရွက်လက်ကားရောင်းသူတဦးကပြောပြလိုက်ပါတယ်။ဒီပေါ်မှာလဲအလားတူဖြစ်ပြနေပြီးရခိုင်နှစ်ပတ်ကထက်စာရင်60ရာခိုင်နှုန်းလောက်ဈေးတက်လာခဲ့ပါတယ်ဈေးကွက်မှာရှိတဲ့ကြက်သွန်ဒီအားလုံးဟာအိန္ဒိယခြံတွေကနေထွက်ရှိတာဖြစ်ပါတယ်အိန္ဒိယကတင်သွင်းတဲ့ကြက်သွန်ဒီတွေကအခုအလွန်ဈေးကြီးနေပြီလို့ဈေးတယ်တူကပြောပြသွားပါတယ်ရှင်